15 April 2014 ဖြစ်တဲ့အေဘဲ2014ခုနှစ်ကဖြစ်တဲ့ရာအဲဒီခွေးလေးရာဆိုဒီခွေးလေးရာဆိုလို့ရှိရင်အနာဟိုနားထဲမှာဆိုလို့ရှိရင်အင်ဖက်ရှင်လေးပြင်းနေပါတယ်အင်ဖက်ရှင်လေးပြင်းတယ်သူကဆိုအရင်ကြပါပြီအရင်လည်းရနေပါတယ်အားကြောင့်မို့သူကရေအရောက်ကောင်ကျန်းလာနေမှာဆိုတော့နားလေးဖြစ်နေပါတယ်ဆိုတော့လုံးနေရောနားလေးရောမှာဆိုအရင်ဖြစ်ပါတယ်အင်ဖက်ရှင်ဖြစ်နေပါတယ်သူကဒေါက်တာလေးခဏခဏပြောင်းတော့ကြည့
Okay, so this one.